မင်္ဂလာပါရှင်ဒီပီပီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါရောင်းမယ်ရှင်လူဦးတွန်းလှန်ရေးဘာသာပေါင်းစုံကိုရက်ကိုဆရာနာရှင်စနစ်စန့်ကျင်တွန်းလှန်နေကြတဲ့လူမျိုးဘာသာအသီးသီးမှဘာသာရေးနဲ့လူမျိုးရေးကောင်းဆောင်တွေစုပေါင်းပြီးဖွဲ့စည်းလိုက်ကြောင်းဩဂတ်လ10ရက်နေ့နေ့စွဲနဲ့ကြေညာပါရ စီအနာရှင်စနစ်အမြင့်ပြတ်ချုပ်ငြိမ်းရေးဘာသာပေါင်းစုံတူလက်တွဲပြီးလွတ်လပ်ခြင်းတရားမျှတခြင်းနဲ့တန်းတူညီမျှခြင်းတို့ကိုအခြေခံတဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုတည်ဆောက်ရေးအတွက်ဩဂတ်လ9ရက်နေ့မှာစတင်ဖွဲ့စည်းလိုက်တာလို့ထုတ်ပြန်ချက်မှာဖော်ပြပါရယ်။စုံလင်ကွဲပြားတဲ့လူမျိုးဘာသာတွေအကြားခွဲခြားဆက်ဆံမှုတွေပပျောက်ပြီးလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်နဲ့လက်တွေ့
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဆိုရကူတာတရားဝင်အစိုးရအဖြစ်အတိမတ်ပြုထောက်ခံကြောင်းနဲ့နိုင်ငံတော်ရဲ့အတိုင်းအမြန်ပုဂ္ဂိုလ်ဒေါက်ဆန်စုကြည်အပါအဝင်နိုင်ငံရေးကျင်းသားအားလုံးကိုထွန်းကြမရှိလှုပ်ပေးဖို့လဲပါတာရေးကွင်ရကတောင်းဆိုပါတယ်။ COVID-19ကပ္ပကရောဂါကိုစစ်အုပ်စုကလက်နက်တပ်ဖွဲ့အသုံးပြုပြီးပြည်သူများအားဒုက္ခပင်လယ်ဝေစေရန်ရည်ရွယ်ချက်ရှိရှိလှုံ့ဆောင်နေတာကိုပြင်းထန်စွာရှုတ်ချပြီးကုလသမဂ္ဂနဲ့နိုင်ငံတကာမှအမြန်ဆုံးကြားဝင်ဖြေရှင်းဆောင်ရွက်ပေးဖို့လဲကွင်ရက်ကတောင်းဆိုပါတယ်ရှင်။ စကိုင်းတိုင်းဒီပင်းမြို့နယ်ပြန်ကြကြေးရွာမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးခန်းဖွင့်ထားတဲ့အိမ်ပိုင်ရှင်မိသားစုကိုစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားတယ်လို့သိရပါတယ်။စစ်ကောင်စီတပ်ကပြန်ကြကြေးရွာမျိုးသားဒီမိုကရေစီအဖွဲ့ချုပ် COAM ကိုဟန်ထွန်းကိုမတွေ့တာကြောင့်မိဘနှစ်ပါးနဲ့တားဖြစ်သူတို့ကိုမနေ့နေ့လယ်နှစ်နာရီလောက်ကဖမ်းခေါ်သွားတာလို့ဒေသခံတူကပြောပါတယ်။ ကြပ်ပြင်ပြန်ကြရွာတဲ့ကစီဒီအမ်စီယာတူကိုလည်းဖမ်းဆီးခေါ်ဆောင်သွားပြီးတနပ်ပြစ်ဖောက်တာတွေလုပ်နေတာကြောင့်ဒေသခံတွေထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်ရှင်။ဩဂတ်လ10ရက်နေ့ကမုံရွာမြို့ကနေစားတောက်ကုန်တွေဝယ်ပြီးတနီမြို့နယ်10ရွာကျောင်းလာပို့ရွာကိုပြန်လာတဲ့ကားနှစ်စီးကိုရွှေတောင်ဦးစစ်ဆေးဂိတ်မှာစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့သိရပါတယ်။ ကားနှစ်စီးပေါ်မှာဥပဒေနဲ့မလွတ်ကင်တာတစ်ခုမှမပါဘဲဆန်စီအခြေခံအိမ်သုံးဆေးဝါးတွေပဲပါတာလို့ကားပိုင်ရှင်ရဲ့ဆွေမျိုးတူကပြောပါတယ်။အဓိကကတော့ကဏီနယ်တဲကကားမို့လို့ဖမ်းတဲ့သဘောဖြစ်ကြောင်းဆေးရွာကျောင်းလာဖို့ခြေရွာကပြည်သူတွေစားစရာအခြေခံစားပောက်ကုန်တွေပြတ်နေလို့အခုလိုအရေးစွန်ဝဲရတာဖြစ်ကြောင်းဈေးကုန်တွေကလည်းတဦးတယောက်ဈေးရောင်းဖို့ရမဟုတ်ပဲရွာသားတွေအကုန်လုံးစုပေါင်း
lo so ba de kani myo ne twin ga ji ywa re ha a che kan sa taw goun ne sewa pisi re go mou ywa ga ni adika tha pi we yu ni ya ba de sit kaun si tat re ga le kani myo ga ni mou ywa go twa de adika mou ywa ya ji kle lan ma bo ma sit se gait twe mya pya phwin lit pi sit se ngwe taung na re lou ni ja de lo de ta khan twe si ga ti ya ba de shin Montine, Yemune, Tamu, Jayan, Emishi, Midas Kani, Ocasla, Shiani, Nile Laga, Pongalong Park, when Mutipa Kerelo, Dita Kanriga, Bioare, Pongo, Tasaya, Nemigan, Sitaka, Layo Shilin, Peshakabi, Tika Gayara, Mishi, Bulo, Sovare, A cook Boba, when Mutisan Bowen, Yemune, Ma, Boba, when Mut, Dignity, A Jane Seti, Tipa Kabi, Nezo Lushi Ula, Dayashi Take Varishin. တမရော်အရာရှိစစ်တီတွေပြည်သူဘက်ကိုရရဲဝုံဝုံကူးပြားလာနိုင်ဖို့အတွက်စီရီယမ်လောက်ထားတဲ့တမရော်အရာရှိတွေနဲ့ဖွဲ့စည်းထားတဲ့ CDM လောက်ထားတဲ့တမတော်အရာရှိစစ်တီတွေနဲ့ဖွဲ့စည်းထားတဲ့ပြည်ပစိုးကြအဖွဲ့ကဩဂတ်စ်လ10ရက်နေ့မှာညီတူတာ Telegram ကနေတွစ်ဆုံမှုတွေပြုလုပ်ခဲ့ပါတယ်။
အဲ့ဒီတွေ့ဆုံမှုမှာစီဒီအမ်လောက်ထားတဲ့တမတော်အရာရှိစစ်တီတွေပါတယ်လို့အကြောင်းမျိုးမျိုးကြောင့်စီဒီအမ်လောက်ဆောင်ထားနိုင်ခြင်းမရှိသေးတဲ့တမတော်အရာရှိစစ်တီတွေနဲ့ပြည်သူတွေတိုက်ရိုက်ဆွေးနွေးပြောဆိုနိုင်မှုစီစဉ်ထားတာဖြစ်တယ်လို့စီဒီအမ်တမတော်အရာရှိဘူဂျီညီတူတာကပြောဆိုပါတယ်။ ထွက်လာတဲ့ဒီတက်မတော်သားတွေရဲ့အခြေအနေကိုလည်းအထဲမှာကြံခဲ့တဲ့တက်မတော်သားအရာရှိတွေစစ်တီတွေကလည်းထွက်ထားပြီးသားသူတွေရဲ့အခြေအနေတော့အခက်အခဲတွေကိုသူတို့သိချင်တယ်။အဲ့တော့ဒီလိုအရာတွေကိုကျွန်တော်တို့ဒီပွဲမြို့မှာဒါပုံမှန်လေးလေးနဲ့ကျွန်တော်တို့အရှိတရားတိုင်းကိုပဲဒါပြောပြတာဖြစ်ပါတယ်။ထွက်လာပြီးသားသူတွေကိုပြည်သူတွေကနေပြီးတော့မှအကူအညီနေတဲ့စောင့်ရှောက်နေရေးဆိုတဲ့အားတွေကိုလည်
ရှိတယ်လွန်တက်တော့တာအရာရှိစစ်တီတွေကိုအင်မတန်မှအတိမတ်ပြုကြပါတယ်အဲ့ဒီမှာဝင်ရောက်ဆွေးနွေးကြတဲ့တက်မတော်အရာရှိစစ်တီတွေအနေနဲ့ကိုကြုံတွေ့နေရတာတွေကိုပြုမှုလင်းလင်းပြောဆိုနိုင်ပြီးလုံခြုံရေးအရာဘယ်တက်မှာဘာသာဝင်ထမ်းဆောင်နေတယ်ဆိုတာနဲ့နေရာတွေကိုမပြောစေချင်ဘူးလို့အဲ့ဒီတွစ်ဆုံမှုကိုစီစဉ်သူကိုညီတူသားကပြောဆိုပါတယ်ဝင်ရောက်ဆွေးနွေးလိုတဲ့သူတွေအနေနဲ့ပြည်ပဆိုကြ Facebook စာမျက်နှာကနေလာရောက်ဆက်သွယ်နိုင်တယ်လို့လည်းဆိုပါတယ်စစ်အာဏာရှင်တွေကတပ်မတော်သားတွေကိုပြည်သူတွေနဲ့ထိတွေ့ပြီးအမြင်ချင်းဖလှယ်ခွင့်မရအောင်ကန့်သက်ထားပြီးဒါဟာဆိုရင်ပြည်သူနဲ့တပ်မတော်သားတွေတိုက်ရိုက်ထိတွေ့မှုရဲ့အစဖြစ်တယ်လို့လည်းဆိုပါတယ်ဘိုလ်ချုပ်တယောက်အဆင့်အတော်မှာဒီပြည်သူတွေနဲ့အမြင်ချင်းဖလှယ်ခွင့်မရှိပါဘူးဒါကြောင့်မလို့ပြည်သူတွေဘာဖြစ်နေလဲဘာတွေခံစားနေလဲဆိုတော့တက်ထဲကနေပြီးတော့မသိနိုင်ဘူးဒီအတွက်ကြောင့်မို့ကျွန်တော်တို့တွေဟာဒီဆွေးနွေးပွဲကိုတက်ထဲမှာရှိနေတဲ့တပ်မတော်သားအရာရှိတွေရောစစ်တီတွေရောဘိုလ်ချုပ်အဆင့်တွေရောလာနားထောင်စီချင်ပါတယ်ဒါဒီ Telegram မှာအမည်ဖွင့်နဲ့ပြောလို့ရတာဖြစ်တဲ့အတွက်ကြောင့်လို့ကိုယ့်ရဲ့အမည်အယူအဆထောက်ခံသည်ဖြစ်စေမထောက်ခံသည်ဖြစ်စေတထဲကထွက်သည်ထွက်ချင်သည်ဖြစ်စေမထွက်ချင်သည်ဖြစ်စေကိုယ့်ရဲ့အယူအဆကိုကိုယ်ကိုယ်လင်းပြောဆိုဆွေးနွေးခွင့်ရတဲ့အခွင့်အရေးတစ်ခုအနေနဲ့ပါဝင်ဆွေးနွေးစီချင်ပါတယ်လက်ရှိမှာပြည်သူ့ဘက်ရည်တည်ခဲ့တဲ့တက်မတော်သားတွေအတွက်အရေးပေါ်ကျန်းမာရေးစားတောက်ဈေးတွေကိုပြည်သူတွေရဲ့အကူအညီနဲ့ဖြည့်ရှင်းဆောင်ရွက်ပေးနေပြီးတစ်ဖက်မှာလည်းပဲအတံမွေးဝမ်းကြောင်းပညာရက်တွေဖြစ်တဲ့ဘာသာစကားသင်တန်းတွေအိရှာသင်တန်းတွေစီးပွားရေးဆိုင်ရာသင်တန်းတွေအပြင်အခြားအတံမွေးဝမ်းကြောင်းဆိုင်ရာသင်တန်းတွေကိုလည်းအွန်လိုင်းကနေသင်ကြားပေးနေတယ်လို့ဆိုပါတယ်ကျွန်တော်အောင်သူပါခင်ဗျာကရင်ပြည်နယ်ကော့ကရိတ်မြို့မြောက်ရီကော့ကရိတ်အာရှကာလမ်မကြီးမှာဩဂတ်စ်လ10ရက်နေ့မနေ့ည6နာရီကျော်လောက်ကGas Odin 22 ဘိန်ကားကြီး break pop တိမ်းမောက်ပြီးရင်မောင်းမျိုးသားတဦးသေဆုံးသွားကရင်နောက်လိုက်တဦးမစိုးရိမ်ရတဲ့ထိခိုက်ဒဏ်ရာရသွားတယ်လို့မိသက်တပ်ဖွဲ့ကသတင်းထုတ်ပါတယ်။မြောက်ရီ Concrete အာရှကာလမကြီးမိုင်းတိုင်အမှတ်154နဲ့155ကြားနတ်စင်ကွေ့နီးမှာ Gas 22တန်သေဆောင်မောင်းနှင်လာတဲ့ Nissan 22ဘိန်အမျိုးအစားတွဲယာဉ်ဟာ break pop ပြီးအရှိန်မထိန်းနိုင်ပဲဘရိတ်ပေါက်ပြီးအရှိန်မထိန်းနိုင်ပဲလာရတူရှိမှမြစီအိတ်တွေတည်ဆောင်မောင်းနှင်လာတဲ့422ဘိန်တွဲကားကိုဝင်ရောက်တိုက်မိပြီးလမ်းပေါ်မှာကန့်လန့်ဖြတ်တိမ်းမောက်ခဲ့တာပါယင်တိမ်းမောက်မှုကြောင့်တည်ဆုံသွားတဲ့ယင်မောင်းနဲ့ဒဏ်ရာရသွားတဲ့ယင်နောက်လိုက်တို့ကိုကော့ကရိတ်မြို့နယ်ပလဲဖြူလူမှုကူညီရေးအသင်းပိုင်ယင်နဲ့သင်ငန်းညီနောင်ပြည်သူစေုံကြီးကိုကူညီပို့ဆောင်ပေးခဲ့တယ်လို့လည်းသိရပါတယ်ရှင်ရှိလေလုံ33နှစ်ပြည့်အထိမ်းအမှတ်ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုကိုနော်ဝေနိုင်ငံအော့စလိုမြို့မှာကျင်းပခဲ့ပါတယ်။ဒီအကြောင်းကိုတုတချန်သာတင်ဆက်ပေးမှာပါရှင်။နော်ဝေရောက်မြန်မာရဲ့ညီရဲလားဟေးရှိလေလုံ33နှစ်ပြည့်အထိမ်းအမှတ်ဖြင့်ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုကိုဩဂတ်စ်လ10ရက်နေ့မွန်လွယ်ပိုင်းကနော်ဝေနိုင်ငံအော့စလိုမြို့မှာကျင်းပခဲ့ပြီးနော်ဝေရောက်မြန်မာတရားနည်းပါပါဝင်ခဲ့ပါတယ်။နော်ဝေလွတ်တော်မှအိုလာအယ်ဗတ်ဂျွန်နော်ဝေမြန်မာဒီမိုကရေစီအားပေးသူကမ်မလာပစီ90မဟောင်းဥပဒေ88မျိုးဆက်တွေနဲ့ generation ဆက်တွေကအထိမ်းအမှတ်စကားပြောခဲ့ကြပါတယ်နော်ဝေနိုင်ငံပေါ် generation ဆက်တူဖြစ်တဲ့ဒေသနိုင်ရေးသားထားတဲ့မာရုနိုင်ငံတည်တဲ့ချင်းကိုဒေသနိုင်တဲ့ကယ်ရိုလင်းတို့ကနော်ဝေဘာသာနဲ့တည်ဆူခဲ့ပြီးတည်တန့်ရှင်လင်းလင်းနဲ့ကုညိုတို့ကလည်းရှစ်လေးလုံးကွန်ပျူတာတည်တဲ့ချင်းတွေတည်ဆူခဲ့ကြပါတယ်ဒီမိုကရေစီရရှိရေးဆက်အနာရှင်ပြုတ်ကြရေးစစ်ကောင်စီကိုအေးအေးယူရေး NUG ကိုထောက်ခံကြဒေါ်ဆန်းစုကြည်နဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးရေးစားတဲ့ကြွေးကြော်သံတွေကြွေးကြော်ခဲ့ကြပါတယ်
ရှစ်ဆယ်ရှင်းနှစ်နှစ်ဆက်တည်မှုပြည့်စည်ရေးအတွက်အသက်ပေးသွားသူတွေကိုညစီပန်းဖြူတွင်နဲ့ဦးညွတ်ကာရဝပြုပြီးအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်။ရန်ကုန်မြို့မှာဆရာနာရှင်စန့်ကျင်ရေးအတွက်လူငယ်တွေဒီကနေ့ဆက်လက်ဆန္ဒပြခဲ့ကြပါတယ်။မပြီးဆုံးသေးတဲ့ရှစ်လေးလုံးလူမှုလူမျိုးရေးဒို့အတူရုပ်လို့အမည်ပေးထားတဲ့ဆရာနာရှင်စန့်ကျင်တပိတ်ကိုရန်ကုန်မြို့တနေရာမှာဩဂတ
ောင်းပြုလုပ်တာလို့သိရပါတယ်ရှင်ရှစ်လီလုံး33နှစ်ပြည့်အထိမ်းအမှတ်ဆန္ဒပြပွဲကိုတူတူမှကျင်းပခဲ့ပြီးဆရာနာရှင်အမြင့်ပြုတ်ရေးမျိုးဆက်အသီးသီးညီညွတ်ကြဖို့တိုက်တွန်းလိုက်ပါတယ်ထအောင်တည်ပြီးပို့ထားပါတယ်ရှင်ဩဂုတ်လ10ရက်နေ့မှာကြောက်တဲ့ရှစ်လီလုံးရေတော်ပုံ33နှစ်ပြည့်ခန်းနာကိုဂျပန်ရောက်မြန်မာနိုင်ငံသားတွေကဂိုရီနာပန်းညံမှာကျင်းပခဲ့ပြီးတူတူမြန်မာတန်ရုံရှိကိုဖျက်ကားစီတက်ဆန္ဒပြခဲ့ကြပါတယ်တနိုင်ငံလုံးကရဟန်းရှင်လူကျောင်းသားပြည်သူတွေပါဝင်ပြီးတပါတီအာဏာရှင်စနစ်ကိုဖျောက်ချနိုင်ခဲ့တယ်။ရှစ်လီလုံးစိတ်တကိုဂိုင်ဆွဲက2021နေဦးဒေါ်လာရေးမှလည်းဆီယာနာရှင်ကိုအမြင့်ဖြန်နိုင်မှုမျိုးဆက်အသီးသီးပူးပေါင်းတိုက်ပွဲဝင်ကြဖို့ကိုပွဲဦးဆောင်သူတို့ကတိုက်တွန်းပါတယ်။ရှစ်လီလုံးစိတ်တကကျွန်တော်တို့တမိုင်းပင်ကြံရင်နေတယ်လို့ပဲယနေ့တိုင်ကျွန်တော်တို့ရှစ်လီလုံးစိတ်တကခိုင်ရဲစွာတည်ရှိနေတယ်ဆိုတော့ပြသဖို့လာတာဖြစ်တာပဲ။ဒါကြောင့်ကျွန်တော်တို့အခု generation XYZ က27ရာစုမှာကျွန်တော်တို့အာနာရှင်စနစ်အပြောက်တိုက်နေတဲ့တိုက်ပွဲအတွက်ကျွန်တော်တို့တိုက်ပွဲကော်တာကိုလာရောက်ပြီးတော့ပူးပေါင်းဆင်နွှဲနေကြတယ်လို့ကျွန်တော်တို့အနေနဲ့ကြေညာချင်ပါတယ်ခင်ဗျာတိုဂျိုမြို့ဆန္ဒပြပွဲကိုဆိုင်းတမချီဘာဂွန်မာယိုကိုဟာမာခရိုင်တွေကမြန်မာတွေလည်းလာရောက်ပူးပေါင်းဆန္ဒပြခဲ့ကြပါတယ်အာနာရှင်ကိုအမြင့်ဖြန်နိုင်ရေးညီညွတ်ရမှာဖြစ်ပြီးပြည်တွင်းပြည်ပမှာရှိနေတဲ့မြန်မာနိုင်ငံသားအလုံးလည်းညီညွတ်နဲ့ပူးပေါင်းတော်လှန်ရေးကြဖို့ကိုတက်ရောက်လာတဲ့လူငယ်တွေကလည်းတိုက်တွန်းကြပါတယ်စစ်တပ်ကမှမမိမမိုးခဲ့တဲ့ဒီမဲ့33နှစ်ကြာဆရာနာရှင်စနစ်အုပ်ချုပ်ခဲ့တဲ့ဇာတိ2018တက်မှာဆရာနာရှင်စနစ်အမြင့်ပြချေမုန်းကိုတာလာရောက်ဆက်ခြင်းဖြစ်ပါတယ်28မှာကုတိုင်းမကြုံတွေ့ရခဲ့ပြီမလဲ27မှာကုတိုင်းကြုံတွေ့ရရဆိုတော့ကုတိုင်းကြုံတွေ့ရတော့ဘယ်လောက်ဆရာနာရှင်စနစ်ကစိုးရဲဆိုတာလူတိုင်းလည်းသိနေပါတယ်အဲ့ကြောင့်လို့ဒီချိန်မှာအရေးတော်ပုံအောင်မြင်မှုအားလုံးညီညွတ်ကြပါစီလုံးကြပါအဲ့လိုပဲပြောချင်ပါတယ်အရေးတော်ပုံအားရမယ်ဂျပန်ရောက်မြန်မာနိုင်ငံသား300ကျော်ပါဝင်တဲ့ဒီပွဲကိုမြမရေးစိတ်ဝင်စားတဲ့ဂျပန်နိုင်ငံသားတွေလည်းပူးပေါင်းပါဝင်ခဲ့ပါတယ်ဆန္ဒပြပွဲမှာဒေါ်ဆန်းစုကြည်အပါအဝင်ဖန်စီထားသူများအားလုံးအမြန်ဆုံးလှုပ်ပေးဖို့အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြောင်းနဲ့ရှစ်လီလုံးစိတ်ဓာတ်ကိုမမေ့ဖို့စားတဲ့ကြွေးကြော်သံတွေကိုကြွေးကြော်ခဲ့ကြပါတယ်ရှင်လီလုံးရေတော်ပုံအထိမှပြုလုပ်တဲ့တိုဂျိုဆန္ဒပြပွဲဟာတခြားနိုင်ငံတွေမှာရောက်ရှိနေတဲ့မြန်မာတွေနဲ့အတူပြုလုပ်တဲ့ကမ္ဘာလုံးဆိုင်ရာလှုပ်ရှားမှုရဲ့တစိမ့်တသီးသားလည်းဖြစ်ပြီးဂျပန်နိုင်ငံမှာလည်းနဂိုယာ၊ကိုဘေးအပါအဝင်တခြားမြို့ကြီးတွေမှာလည်းပြုလုပ်ခဲ့ကြပါတယ်ကျွန်တော်ထပ်အောင်ပါ GPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်